ဆင့်ကူးမျိုးနဲ့အောက်မတရားတစ်တော့ကျွားအတွင်အစိမ့်လူးများနဲ့ပြတ်သက်ခံထားရတဲ့တောဆင်ရိုင်တကောင်ကိုဇော်လင်လ22ရက်နေ့မိုးလွဲပိုင်းကတွေ့ရှိခဲ့တယ်လို့သိရပါဗျ2018ခုနှစ်ဇော်လင်လ22ရက်နေ့မိုးလွဲတနားခွဲအချိန်ကဆင့်ကူးမျိုးနဲ့ပပေါ်ကျွာအောက်မတရားတစ်တော့ကျွားအကွက်အမှတ်ဆက်ခွန်နတ်တောင်တောင်တတော်ပြီးနဲ့တတော်ယုံအရှိဘက်သုံးမိုင်ခန့်အကွာဆင်ယိုးပုံတောင်ကျေသွားတောလန့်ပင်မှာတောဆင်ရိုင်တကောင်တည်ဆုံနေတယ်လို့သတင်းရရှိခဲ့တာဖြစ်ကြောင်းသိရပါတယ်။ဒါကြောင့်ဆင်ကူးမြို့နယ်အုပ်ချုပ်ရေးမှူးချုပ်ကတာဝန်ရှိသူတွေဆင်ကူးမြို့နယ်ရဲတပ်ဖွဲ့မှူးချုပ်ကတပ်ဖွဲ့ဝင်တို့အပါအဝင်ဘူပေါင်းအဖွဲ့ကတွားရောက်စစ်ဆေးခဲ့ရာအရန်မြင့်၆ပေရှလမအသက်40နှစ်ခန့်ရှိတဲ့ဟိုင်းစင်အမျိုးအစားတောဆင်ရိုင်တကောင်ကိုရှေ့ရင်ညွတ်မှာတန်ဆူးကြုံပေါက်ထွက်နေတဲ့ဒဏ်ရာတစ်ချက်ရာပေါင်နောက်မှာတစ်သားစပေါက်ဝင်နေတဲ့ဒဏ်ရာတစ်ချက်တို့နဲ့တည်ဆုံနေတာကိုတွေ့ရှိခဲ့တာဖြစ်တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးမန္တလေးတိုင်းတတော်ညွမှုဦးတင်စေကအခုလိုပြောပါတယ်။ရှင်ကူးလက်ပံလာတဲ့အရှိဘက်ဖလီမန်တော့အကွာမှာရှိတဲ့ဒီအဲ့မှာပြောပါလဲဆိုတော့ဒီနတ်တော်ကြီးရောအုပ်စုပါပိုးကြီးရောရှိတယ်။အဲ့ဒီအရှိဘက်သုံးမိုင်အကွာပေါ့။အဲ့တော့ကျွန်တော်တို့ရဲ့တတော်ကျွိုင်းအတွင်းမှာပြည်နေတော်သတင်းရအဲ့တော့အဲ့ဒီကြွားသားတယောက်ကပဲကျွန်တော်တို့အဲ့ဒီကတတော်ပြီးတဲ့စကမ်းကိုပြတင်းပို့လို့အဲ့တော့အသက်40လောက်ရှိတဲ့ဒီဟိုင်းချင်ဆိုတာနော်အဖြစ်တစ်ပုံပေါ့အဲ့တော့သူကပြည်ရတယ်အဆွေရတော့သူတက်ခွန်ဒူးလို့ခေါ်တယ်အဆွေဦးတော့တင်တည်ကြည့်တော့ကျတော့ကျွန်တော်ကစက်ဆက်လိုက်တယ်သူကဒီကျော်သူကဆင်းကိုသူကတူမီနဲ့သူကတဲ့မှာဒီဖိတ်လူများကိုသူချက်ဖြစ်တယ်အဲ့တော့သူကစင်စွေလဲဖြတ်သိမ်းနေရပါဘူးရေကုန်လဲခွာလို့မရသူကဘာလို့ကျွန်တော်တို့အဲကျွန်တော်ပြောတဲ့ဆင်းမှုမျိုးရဲ့တဲ့မှာကျွန်တော်ပုဂ္ဂလိကကျွန်းဆိုင်ခြင်းရှိတယ်ဟုတ်ပြီကျွန်းဆိုင်ခြင်းနဲ့တမိုင်အကွာပဲရှိတယ်ဆိုတော့ဆိုင်ခြင်းစခန်းရဲ့တမိုင်အကွာဆိုတော့ဒီအောင်မလုပ်ပါလို့ဒီရေကုန်တစ်ပါးကြီးတော့ခွာမတော်ဘူးနော်အဲ့တော့ဖိတ်လူများကသူက20ရှိတယ်တောဆင်ရိုင်ကိုရင်ခွဲစစ်ဆေးခဲ့ရာအစိမ့်လူးများတန်ရာကြောင့်တေဆုံးရတာဖြစ်တယ်လို့သိရှိရပြီးအဆိုပါနေရာမှာပဲမိတကြူခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးစင်ကူးမြို့နယ်တတော်ဦးစီးဌာနရဲ့တာဝန်ရှိသူကတိုင်တန်းတဲ့အတွက်စုံစမ်းဆဲဖြစ်တဲ့တောဆင်ရိုင်ကိုတပ်ဖြတ်သွားသူကိုလက်ပံလှရဲကင်းစခန်းကပ162မြင်းဆောင်2018ဇီဝမျိုးစုံမျိုးကွဲနဲ့တဘာဝထိန်းသိမ်းရေးနယ်မြေများကာကွယ်စောင့်ရှောက်ခြင်းဆိုင်ရာဥပဒေပုံမှန်41ကာကြီနဲ့အမှုဖွင့်စုံစမ်းနေတယ်လို့သိရပါတယ်။Thank you.